နေပြည်တော်ခရိုင်ဩတရသီရီမြို့နယ်နဲ့ပြင်မနာမြို့နယ်အတွင်းမှာရှိတဲ့ရွာပေါင်းရှစ်ရွာကမိသားစုတွေကိုရာမြေကျူးကျော်လို့ဆွဆွဲပြီးဒေသခံအာဏာပိုင်တွေကအတရားဓမ္မပြောင်းရွှေ့ခိုင်းတာနေအိမ်တွေကိုဖျက်ဆီးတာရွာသားတွေကိုတရားစွဲဆိုထောင်ချတာတွေပြုလုပ်နေပါတယ်။ကျွန်တော်ပြင်မနာမြို့နယ်ဦးဦးမှန်နေပါတယ်။ကျွန်တော်နာမည်ကိုထွေးပါ။အခုကျွန်တော်တို့နေရနေရကိုအဲအထက်ကလူကြီးတွေကနေအတင်းဖျက်ခိုင်းနေပါတယ်။ကျွန်တော်ဖျက်ပြီးလိုက်ရင်နေတော့နေစရာနေရာမရှိတော့ကျွန်တော်မှာကျွန်တော်ဝယ်ပြီးနေဖို့ဆိုတာလေပုံမှန်တော့နေပြီးတော့ပေါက်စီးက100ကျော်300လောက်ရှိပါတယ်။ကိုကျွန်တော်တို့ဘလို့မှနေစရာနေရာမရှိတဲ့အနေထားကိုကျွန်တော်ရောက်နေပါတယ်။ကျွန်တော်တို့ဖြတ်မယ်ဆိုရင်လည်းနေရာအစားလေးပါလေးပြန်ပေးစေချင်ပါတယ်။အဖွားကိုတခါရဲနဲ့လာတင်လိုက်စီပင်နဲ့လာတင်လိုက်ဥက္ကဋ္ဌကညင်ပါတယ်။အဖွားကငယ်စဉ်တောင်ပြီးကလေးတွေကရှင်းရွာမှာလူဖြစ်ရှင်းရွာမှာကြီးတာဆိုပြီးတော့အဖွားကဖယ်မပြီးပါဘူးကျွန်တော်တို့ကဒါပြောအဖွားအိမ်ကိုဖျက်လိုက်မယ်ဦးနဲ့ရှို့လိုက်မယ်စီပင်ရဲကလာပြီးတော့ပြောပါလေအဖွားကိုထားပြီးတော့တစ်နှစ်ကျော်မှလာပြီးတော့နှင်ပါတယ်အခုအချိန်ထိအတူအကွက်ဘယ်ဝအကွက်နဲ့နာမည်တွေတက်ပြီးတော့အဖွားကိုဖယ်ခိုင်းနေပါလေအဖွားကနေစရာမရှိရွာသားအစ်စ်အမှန်မလို့အဖွားမဖယ်ပြီးပါဘူးအသက်80ရှိပါပြီအိုးဘူရွာဦးကျေးရွာချင်းရွာစတဲ့ရွာတွေကမိသားစုတွေဟာရာမြေတွေထဲကိုကျူးကျော်ဝင်ရောက်နေထိုင်နေတယ်ဆိုတဲ့အကြောင်းပြချက်နဲ့တရားစွဲဆိုခံနေရတာဖြစ်ပါတယ်အကွက်အိုးကျေးရင်မူကဘုရားတရားဆွဲတာပြီးတဲ့ဆိုတော့တရားရုံးကိုမနေ့ပင်သွားပါဆိုရယ်ဆရာကလာခဲ့ပြီ။ဘာမှမသိနေဘူးနေပါမနေနဲ့ဟာတရားရုံးကခေါ်ပြီဆိုတော့ငါမသွားရင်ငါဝင်ရမ်းပြီးဖြစ်လိမ့်မယ်ဆိုလို့တော့ကိုတိစေတဲ့နဲ့ကိုတရားရုံးကိုသွားတယ်။တရားရုံးကတော့နားမလဲတော့လူမေးကြီးကဘာမှုလဲဆိုတော့မသိဘူးလို့အဲ့မှာအိမ်မဖြစ်လို့တရားဆွဲတယ်လို့ပြောတာပဲလို့ဆိုအဲ့ဒါဆိုရင်အာမခံလိုတယ်တဲ့လိုတယ်ပြောကျွန်တော်လည်းဟာအာမခံပွာမလားဘူးလေဘာမှမသိတာပွာမလားတော့အာမခံငါငါပြောတော့ကရှိပက်စီကိုမေးတဲ့အခါကျတော့ဆင်းကိုရှာကြည့်တဲ့အခါကျွန်တော်နာမည်မပါဘူးမပါဘဲနဲ့မင်းတို့နောင်လဲဖျက်မှာပဲတဲ့မြေမြတရားဆွဲတော့မြေမြနားရတာပဲဆိုကျွန်တော်ဘုရားပါမယ်ကဆွဲပြားဆိုတော့ဆွဲခံလိုက်ဆွဲခံလိုက်ပြီးတော့အဲယုံချင်းချင်းနဲ့ဖျက်ပေးလိုက်ပါဖျက်ပေးလိုက်လို့ချင်းမင်းတို့ဘာမှမလုပ်ပါဘူးပြောတယ်ပြောတဲ့အတွက်ကျွန်တော်အဲချင်းချင်းချင်းနဲ့နောက်တော့ဒါမဲ့ကျွန်တော်ရှင်လူသားချင်းတွေတော်တော်များများကျွန်တော်ဆောက်ထားတဲ့အိမ်လေးတွေမှာခြံလေးတွေမှာနေကြလက်လုပ်လက်ထားရည်ပဲနောက်ဝါရင်ကာလဖြစ်တဲ့အတွက်ကျွန်တော်ဝါရင်ကာလခွင့်လေးတော့ပေးပါဗမာတွေထုံးတယ်ရဝါရင်ကာလသူပြောင်းလို့ရှိလို့သူတို့လွယ်ဦးလို့ပြောတယ်လို့ဆိုတော့ခွင့်တောင်းတယ်ခွင့်တောင်းလည်းမရဘူးနောက်ပတ်ပြန်ချိန်လို့မရဘူးဖြစ်မဖြစ်ရင်ထောင်ကြမယ်ခမဖြစ်လိုက်ပါဆိုတာနဲ့ကျွန်တော်လက်ရှိဖြစ်လိုက်တယ်အိမ်တို့ဒီလိုမျိုးဖြစ်တယ်ဆရာဆိုတော့သူတို့ခြေလုံးအိမ်တိုင်းတွေဖြစ်တချို့ကနေလို့နေသားအိမ်ငါးနေဦးဆိုတာလည်းအဆင်မပြေဘူးလေအဲ့တော့စင်နာပပျောက်ကြီးလုံနေတာလေကောင်းတဲ့အပိုင်းပါတယ်လို့အခုဒီမှာအဲ့ဒါစင်သားတွေကိုအိုးမဲ့အိမ်မဲ့ဖြစ်အောင်လုပ်တာလေစင်သားတွေတူအောင်ပို့လုပ်တာနဲ့တူတယ်လို့ကျွန်တော်ထင်တယ်ပေါ့နော်အဲ့ဒါလေးကိုဒီနိုင်ငံတော်သူရနေရလဲဒီစင်သားတွေကိုပေါ့နော်အလုံးကာတူညီများကြည့်ပေးဖို့အဲ့ဒါတချို့တို့နိုင်ငံအချင်းတော်ကြီးတော့မလွှဲချုပ်နိုင်ဘူးပေါ့နော်မလုပ်နိုင်ဘူးဟာနေတဲ့အပိုင်းတွေရှိတယ်အဲ့ဒီဟာနေတဲ့အပိုင်းတွေကိုကျွန်တော်တို့လူလလတင်မြခွင့်ရမယ်ဆိုရင်အများကြီးကောင်းပါပဲလို့ထင်ပါတယ်အဲ့ဒီမိသားစုတွေတဲကမိသားစုဝင်တချို့ကိုတော့ဖန်ဆီးထောင်ချတာတွေပြုလုပ်ခဲ့ကြပါတယ်ကျွန်တော်ကတခုနေပြီးတော့ဩရသီရီဟိုဟာရှင်းရရောက်ခဲ့ပေါ့နော်ရှင်းရရောက်ခဲ့မှနေရပါကျွန်တော်အခုထောင်ချသွားတယ်ကျွန်တော်အကူရဲ့ကိုသိန်းလွယ်ညီပေါ့ကိုသိန်းလွယ်ညီဒီဝိုင်းအောင်ပထမဦးဆုံးသူတို့ပေးထားတယ်ပေါ့စီပင်ပုံမှုပေါ့ဦးတက်တဲ့ဒဏ်လဲပြောတယ်ဟုတ်ကဲ့ပြောပြီးမှဒီသူကပေးပြီလားဆိုပေးပြီလို့ပြောတယ်ပြောတဲ့ခါမှာဇမိရဖရရောအားလုံးမှဒီမှာလက်မှတ်ထိုးထားရရှိတယ်လက်မှတ်ထိုးထားရပြီးတော့သူတို့ပေးထားရပေါ့ပေးထားပြီးမှကူပြီးခဲ့တဲ့6လပိုင်းလောက်ကသူတို့တခါပြန်ပြီးတော့ဒီအရောဖယ်ခိုင်းတာပေါ့နော်ကျွန်တော်တို့ဖယ်ခိုင်းတယ်ဖယ်ခိုင်းတော့ကျွန်တော်အကူမှလင်တော်လို့နေရမရှိဘောနော်နေရမရှိတော့ပေးကပ်ပြီးတော့နေနေတဲ့ခါကျတော့သူတို့ကဒီတရားဆွဲရပေါ့သူသီရီရုံးကျွန်တော်တို့ချိန်တယ်ချိန်တော့ตัวยง3บัดหลอกเด็ดเด้อบ่ยงตมะหลอกเด็ดพี่รอนาซ้องเด็ดเด้อบัดมาเบะจนกูเบะละเมือตัวตะคาเด้ถองชะพี่ซุอยู่ตะคาเด้เบะอะเมะปิมนาสะคันมาบ่เนาะขอท้าไล่ดอก
ခုဟာထောင်ကြတာဗောနထောင်ကြသွားပြီးတော့လဲသူတို့ကဒီဝိုင်းကိုထောင်ကြပြီးကျွန်တော်တို့ဟိုဗောနဆက်နေလို့နေလို့ရမယ်ထင်တာဗောသူတို့ကဒါပေမဲ့နေလို့မရဘူးထောင်အားထွက်လာလဲပဲဆက်နေဆက်ပြီးတော့တရားဆွဲမယ်လို့သူတို့ကပြောပါတယ်ရှုပ်ပြီးဗောပြောပါတယ်ဒါပေမဲ့ကိုထောင်ကြသွားတော့သူ့မှာလဲကလေးက၄ယောက်ရှိရယ်ကလေး၄ယောက်ရှိရတဲ့အတိုင်းမှာနေစရာမရှိဘူးနေစရာမရှိတော့အဲ့မဲ့ပဲဆက်ပြီးတော့နေရပါတယ်နော်ဒီလိုပြမနာခုနကဝင်းစုအုပ်စုပို့ပို့ရွာမှာနေလာပါတယ်ကျွန်တော်နာမည်စောစောပါဟောကျွန်တော်တို့အခုဟောနော်ဒီလေအမြချူကျော်ဆိုပြီးတော့ကျွန်တော်တို့ဟောတောင်ချီပုံကိုတရားနေလာပြီးတော့ဖယ်ခိုင်းနေမှာအခုဖြစ်နေတာရအောက်ချီကလူရန်းသားတွေကဟိုအနာပိုင်းလေးရပေါ့နော်ပြောဆိုနေကြလောက်ကန်နေကြတာဒါဟိုကျွန်တော်တို့အထက်ကကျွန်တော်တို့ရဲ့မိဖလိုနေတဲ့သမရာကြီးတို့ကတော့တိမဲ့တော့မထင်ဘူးနဲ့တကယ်လို့များဟိုမတိဘူးပဲရှိခဲ့တော့ပေါ့တိလို့ပဲမအားမလတ်လို့ပဲကျွန်တော်တို့မကြည့်နိုင်ပြန်မကြည့်နိုင်ရရှိတော့ပေါ့နော်အဲ့ဒါလေးကိုတိသိချင်ပါတယ်တိပြီးတော့ကျွန်တော်တို့ပြန်ပြီးတော့နေရာလေးတွေပါလေးပြန်ချရဘူးကိုသားသမီးတွေဒုက္ခရောက်နေတဲ့အချိန်ကာလမှာဘုံကြီးဆောင်းလျှောက်တဲ့ပုံစံမျိုးလေးဖြစ်စေချင်ပါတယ်ကျမပြောချင်တာဒီယာကျူးကလေးလေးတွေအများကြီးရေပေါ့နော်အဲ့ဒီအများကြီးကိုကျမတို့ကဒီလိုယာကျူးပြီးတော့မှနေစရာမရှိခွေးကလေးမရှိနဲ့လှုပ်လိုက်မယ်ဆိုလို့ချင်းပေါ့ဒီကလေးတွေကတကိုးကျိုးတွေဖြစ်ပြီးတော့ပေါ့နော်ကျမတို့ယာမှာတကိုးတွေပေါ်လာပဲဖတ်တယ်မယ်ပေါ့နော်အဲ့လိုမျိုးကျမပြောပြချင်တယ်သူတို့နိုင်ငံလုံးတမိုင်းတို့လည်းဒါတွေကိုလာကြည့်ပြောမှပေါ့ဒီကလေးတွေကိုဒီကလေးတွေနဲ့ပတ်သက်ပြီးတော့နင့်နာတာတွေကိုပေါ့ကြီးချူပြီးတော့စောင့်ချောက်ပေးပါပေါ့နိုင်ငံတော်တမိုင်းကြီးကပေါ့ကျမတို့ရဲ့မိဘဆိုလည်းဟုတ်တယ်ပေါ့နော်အဲ့ခါရောက်တော့ဒီမိဘလို့တပွဲရှိနေတာတွေကတိုင်းပြည်မှာဘလောက်ဆင်းရဲနေတယ်ဆိုတာကိုလာကြည့်ပြောပေါ့ဒီကလေးတွေနဲ့ပတ်သက်ပြီးတော့ပေါ့စောင့်ချောက်ပေးစေချင်တယ်ဒီရာကျူးတွေကိုလည်းနောက်ဆုံးမေ့ဖို့လို့ရွာမကြီးဖြစ်သတ်မှတ်ပေးပြီးတော့မှပေါ့နောက်မတွေးရင်မတွေးနဲ့ဒါလေးတွေကိုတော့ဒီအစိုးရတစ်ထက်မှပေါ့သတ်မှတ်ပေးစေချင်တယ်ပေါ့ကျမကတဘောကတော့အဲ့လိုမျိုးဖယ်ရှားခံရတဲ့ယာမြေတွေဟာတဆင့်ခံဝယ်ယူထားတဲ့မြေတွေဖြစ်ပေမဲ့အာဏာပိုင်တွေဘက်ကတော့ယာမြေကျူးကျော်တွေလို့ဆွဆွဲပြီးတရားစွဲဆိုဖမ်းဆီးထောင်ချနေတာဖြစ်ပါတယ်ရှင်